ရှင်ယောဟန်ခရစ်ဝင်ကြားခန်းကြီး1အငယ်29နတ်ဖြာနေ၌ယေရှုကြွလာတော်မူသည်ကိုယောဟန်တည်းမြင်လျှင်ဤလောက၏အပြစ်ကိုဆောင်သွားတော်ဖျားသခင်၏တိုးတငယ်ကိုကြည်လော။ဒါကပက်တိဆန်ဆရာယောဟန်ကခရစ်တော်ကိုမြင်တဲ့အခါမှာသူ့အနားမှာရှိတဲ့လူတွေကိုပြောပြခဲ့တဲ့စကားစုဖြစ်ပါတယ်ခရစ်တော်ကိုအဲ့ဒီအချိန်မှာလူတွေကမရှိရဆိုပြီးမှသူတို့မသိခဲ့ကြဘူးဒါပေမဲ့ရှင်ယောဟန်ကခရစ်တော်ရဲ့ရှေ့ပြေးတယောက်ဖြစ်ခဲ့တဲ့ဤသူရှေ့ပြေးအဖြစ်ဘုရားသခင်စေလွတ်ခြင်းခံခဲ့ရတဲ့သူဖြစ်တဲ့ဤသူခရစ်တော်ကိုသူကမမိခဲ့တယ်ဒါကြောင့်ရှင်ယောဟန်ကခရစ်တော်ကိုတွေ့တဲ့အခါမှာဤလောကဤအပြစ်ကိုဆောင်သွားတော်ဘုရားသခင်၏တိုးတငင်ဆိုပြီးမှပြောခဲ့တာဖြစ်တယ်။အဲ့တော့ဒီမှာလိလချင်းတဲ့အကြောင်းအရာကဘုရားသခင်၏တိုးတငင်ဆိုတဲ့စကားစုကိုနင်းငယ်လိလချင်းတာဖြစ်ပါတယ်။ပက်တိဆန်ဆရာယောဟန်ကခရစ်တော်ကိုတွေ့တဲ့အခါမှာမေရှိယဖြစ်တယ်လို့မပြောဘဲနဲ့ဘုရားသခင်၏တိုးတငင်ဖြစ်တယ်လို့ဘာဖြစ်လို့ပြောရတာလဲအဲ့တော့ဘာကိုဆိုလိုတာလဲဆိုတဲ့အကြောင်းအရာကိုအနည်းငယ်လေ့လာကြရအောင်ပထမတစ်ချက်အနေနဲ့ဒီရှင်ယောဟန်ရဲ့ဤစကားကိုကြားတဲ့အခါမှာကျမ်းစာကိုနားလေတဲ့လူတယောက်အနေနဲ့ချစ်ချင်းတို့တတိရမယ့်အရာကဘတ်တခါတိုးတငင်ကိုတတိရမှာဖြစ်တယ်အဲ့တော့ဘတ်တခါတိုးတငင်ဆိုတာဘာကိုပြောတာလဲထွံ့မြောက်ရခန်းကြီးဆနစ်သေးမှာအစ်ဒီအကြောင်းအရာတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ဤတီလာလူမျိုးတွေအေကုတ်တို့ပြီးမှာကျုံနှစ်ပေါင်းများစွာခံခဲ့တဲ့နေရာကနေဖယားသခင်သူတို့ကိုရွေးနှုတ်ဖို့လုပ်တဲ့အခါမှာဖယားသခင်ကကပ်ပေကူးခုအားဖြင့်ဤတီလာတိုင်းပြည်ကိုတရားစီရင်ခဲ့တယ်ဒါပေမဲ့ဖာရောပရင်ရဲ့စိတ်ခိုင်မာခြင်းကြောင့်ဤတီလာလူမျိုးကိုလူမလွတ်ပင်နဲ့ဆက်လက်ပြီးကျွန်းအဖြစ်ထားခဲ့တယ်။ဒါကြောင့်နောက်ဆုံးတော့ကျိန်တန်အဖြစ်နောက်ဆုံးတော့တရားစီရင်ခြင်းအဖြစ်ဘုရားသခင်ကဤတိလအေကုတ်တို့ပြီးတိုင်းပြီးမှာရှိတဲ့တာအူတရိဆန်အအူးတွေအကုန်လုံးကိုဘုရားသခင်အဆုံးစီရင်တော့မှာဖြစ်တယ်။အဲ့ဒီအခါမှာဘုရားသခင်ကမောရှေကနေတဆင့်ဤတိလလူမျိုးကိုမာခဲ့တဲ့စကားတစ်ခုကမိသားစုတိုင်းကတိုးတငယ်တကောင်စီကိုတတ်ရမယ်တကယ်လို့မိသားစုနေတဲ့လူကတိုးတငယ်တကောင်ကိုမစားနိုင်ဘူးဆိုရင်မိသားစုတခြားမိသားစုနဲ့ပေါင်းပြီးမှစားရတယ်အဲ့တော့အတိကအဖြစ်အဲ့ဒီတိုးတငယ်ရဲ့အသွေးကိုသူတို့နေတဲ့တကောင်ဝရဲ့တကောင်ဝမှာတော့ဖရင်မှာအသွေးကိုလိမ့်ပေးရတယ်အဲ့တော့အေဒီညဘုရားသခင်တရားစီရင်မဲ့ညဘုရားသခင်တန်ခတ်မဲ့ညမှာဘုရားရဲ့ဝိညာဉ်ကအေကုတ်တုပီကိုဖျက်လျှောက်သွားတဲ့အခါမှာအေဒီသွေးသူတငယ်ရဲ့သွေးလိမ့်ထားခြင်းမရှိတဲ့အိမ်တိုင်းမှာတာဦးသရိဆန်ဦးတွေတည်သွားမှာဖြစ်တယ်အဲ့တော့တကယ်လို့ဤတိလလူမျိုးဖြစ်တော်ညာလေးပဲသူတို့ရဲ့အိမ်မှာဒီတိုးတငယ်ရဲ့အသွေးတုတ်လိမ့်ထားခြင်းမရှိရင်ဒါဦးသရိဆန်ဦးတေးမယ်ဤတိလလူမျိုးမဟုတ်ပဲနဲ့အေကုတ်တုလူမျိုးဖြစ်တော်ညာလေးပဲဒီသရိတိုးတငယ်ရဲ့အသွေးသူတို့အိမ်တကောင်ဝမှာလိမ့်ထားတာလိမ့်ထားမယ်ဆိုရင်ဒါဦးသရိဆန်ဦးတီးတော်သရိဆန်တီချင်းမှာသူတို့လို့မြောက်မှာဖြစ်တယ်အဲ့တော့တကယ်ပဲအဲ့ဒီညမှာဘုရားသခင်ကအေကုတ်တို့ပြီကိုချင်းတန်ရိုက်တဲ့အခါမှာတိုးတငယ်ရဲ့အသွေးတုတ်လိမ်ထားတဲ့အိမ်တိုင်းကဒါဦးအူတီတို့သရိဆန်တွေတီချင်းကနဲ့လို့မြောက်ခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ဒီညကနဲ့ဖာရောပရင်ကအဲ့ဒီညမှာဖာရောပရင်ရဲ့ဒါဦးကအစဤအေကုတ်တို့ပြီးတခြားလုံးမှာရှိတဲ့မိသားစုတိုင်းရဲ့ဒါဦးတွေဆုံးသွားခဲ့ကြလို့ငူကြွေးခြင်းနဲ့ပြိဝခဲ့တယ်ဆိုတဲ့အရာကိုတမန်ကျမ်းစာမှာ
တမိုင်းမတန်းတင်ထားတာကိုတွေ့ရတယ်အဲ့ဒီနောက်နေ့ကနေဤတဲ့လူမျိုးကအေကုတ်တို့ပြည်ကနေလူမျိုးချင်းကိုသူတို့ရရှိခဲ့တာဖြစ်တယ်အဲ့ဒီနေ့ကနေစပြီးတော့နှစ်တိုင်းနှစ်တိုင်းနှစ်တိုင်းဤတဲ့လာလူမျိုးဟာသူတို့ကိုလူမျိုးစေခဲ့တဲ့အေကုတ်တို့ပြည်ကျွန်ဘဝကနေလူမျိုးစေခဲ့တဲ့နေ့ရက်ကိုတတိယအောင်မေဖို့ဒီပတ္တခာတိုးတငယ်ပွဲကိုနှစ်စဉ်နှစ်တိုင်းသူတို့ကျင်းပရတာဖြစ်တယ်ခုနှစ်ရက်လုံးလုံးကျင်းပရတယ်အဲ့ဒီခုနှစ်ရက်လုံးလုံးမှာသစေးမပါတဲ့အစာများကိုတာစားတော့ခွင့်ရှိတယ်ဒါကသူတို့လွတ်မြောက်လာခြင်းကိုအောက်မေ့တတိယဖို့ဖြစ်တယ်လို့တနေ့မှာသူတို့ဒီပတ္တခာတိုးတငယ်တတ်ဆရာမလို့ပဲနဲ့ပြည့်စုံတဲ့နေ့တရက်ကိုသူတို့ရောက်လာမယ်ဆိုတဲ့မျှော်လင့်ချက်လေးသူတို့မှာရှိတယ်ဒါဘုရားသခင်ကသူတို့ကိုပေးထားတဲ့ဂတိစကားဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်ဒါကြောင့်ဗက်တိဆန်ဆရာယောဟန်ကလောကရဲ့အပြစ်ကိုဆောင်းသွာတော်ဘုရားသခင်ရဲ့တိုးတငယ်ကိုကြည်လောလို့ပြောတဲ့အခါမှာအဲ့မှာကြားနာတဲ့လူအနေနဲ့တမန်ကျမ်းစာကိုသူတို့နားလည်ခဲ့မယ်ဆိုရင်ဒါကပတ္တခာတိုးတငင်ရဲ့ပြီးဆုံးခြင်းကိုယူဆောင်လာတဲ့မေရှိယဖြစ်တယ်ဆိုတာကိုသူတို့ချစ်ချင်းမမိသွားနိုင်မှာဖြစ်ပါတယ်အဲ့တော့သူတရားတစ်ချက်အနေနဲ့ပါကိုတတိယစေလေတလေဆိုရင်ဤတရားလူမျိုးတွေနေ့စဉ်ပူဇော်ရတဲ့သူတငယ်နှကောင်ကိုနေ့စဉ်ပူဇော်ရတဲ့အရာကိုသူတို့အောက်မေ့တတိယမှာဖြစ်တယ်ဒီတော့လိုက်တော့လေရကြအခန်းကြီး28နဲ့အခန်းကြီး28အငယ်30ထိကိုကျွန်တော်ကြည့်တဲ့အခါမှာဤတလူမျိုးကိုဘုရားသခင်ကနေ့တိုင်းအခါမလေအပြစ်မပါတော့သူတငယ်နှကောင်ကိုသာဝရဘုရားအားမိဖို့မိဖြစ်ပူဇော်ဖို့မိမ့်မှာထားတဲ့အရာကိုတွေ့ရတယ်။သူတို့ကနေ့တိုင်းနေ့တိုင်းနေ့တိုင်းမနက်မှသကောင်နနက်ရံမှသကောင်ညဦးရံမှသကောင်သူတငယ်တရက်မနက်ကောင်ကိုသူတို့ပူဇော်ခဲ့ရတာဆိုတော့ကိုကျွန်တော်တွေ့ရတယ်။ဒါကဣတိလအလူမျိုးရဲ့အသက်ဖြစ်တယ်။ဒါကသူတို့ရဲ့ lifestyle ဖြစ်တယ်ဒီအရာမရှိပဲနဲ့သူတို့အသက်မရှင်တော့အသက်ရှင်လို့မရဘူးသူတို့ရဲ့ဖျားလူမျိုးဖြစ်ချင်းဖျားသခင်နဲ့အမြဲတမ်းသူတို့ဆက်နွယ်မှုရှိချင်းဆိုတဲ့အရာကဒီနေ့စဉ်နေ့တိုင်းသူတို့ပူဇော်နေတဲ့တိုးတငယ်နှကောင်ပူဇော်နေတဲ့အရာအဖြစ်စကားပြောတာဖြစ်တယ်အဲ့တော့သူတို့ရဲ့နေ့ရက်ကိုဒီတိုးတငယ်ပူဇော်ခြင်းအဖြစ်စတင်တယ်လို့သူတို့ရဲ့ညကိုတိုးတငယ်ပူဇော်ခြင်းအဖြစ်အဆုံးသတ်ကြတာဖြစ်တယ်။အုပ်ပုတ်နေ့တိုင်းမှာနှစ်ထပ်တူတငယ်နှကောင်ကိုထပ်ပူဇော်ရတယ်။လစဉ်လတိုင်းရဲ့လစံပထမရက်မှာလေသူတို့တိုးတငယ်ခုနှကောင်ကိုသူတို့ပူဇော်ရတာဖြစ်တယ်။ဒါကအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်။ဤတိလလူမျိုးအတွေ့ပိတ်မှန်တော်ဆိုတာအရေးကြီးဆုံးသောအရာတစ်ခုဖြစ်တယ်။ထိုပိတ်မှန်တော်ဆိုတာကလေဒီနေ့စဉ်နေ့တိုင်းရစ်ပူဇော်ဖို့အတွက်အတိကအကြောင်းအရာဖြစ်တယ်။ဒါကြောင့်တာဝိမင်းကြီးကပတိညင်တက်တာတော်ကိုယေရုရှလင်မြို့သို့ယူဆောင်လာတဲ့အခါမှာပထမသူလုပ်တဲ့အရာကနေ့စဉ်ပူဇော်တကာပြုဖို့ရန်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်။သူအတူပဲဆောလမုန်မင်းကြီးကပိတ်မှန်တော်ကိုတည်ဆောက်တဲ့အခါမှာပြီးပြီးချင်းပထမသူတို့လုပ်တဲ့အရာကဒီနေ့စဉ်ပူဇော်တကာလှုပ်ဆောင်တဲ့အရာဖြစ်တယ်။ဣဇရသူတို့ဒိုင်းတပါရဲ့တုတ်ပံအဖြစ်နေပေါင်းများစွာနေပြီးမှဣတရလူမျိုးတွေပြန်လက်ခဣတရလဒိုင်းပြည်ကိုသူတို့ရောက်ရှိလာတဲ့အခါမှာသူတို့ပထမဆုံးလှုပ်ဆောင်တဲ့အရာကလည်းပဲဒါဖယားသခင်ကိုဒီနေ့စဉ်နေ့တိုင်းသူနှကောင်ပူဇော်တဲ့အရာကိုသူတို့လှုပ်ဆောင်ခဲ့ကြတယ်ဆိုတော့ကိုတွေ့ရတယ်။တန်ရီလက
သူတို့ဤတိလလူမျိုးအပေါ်ဘုရားသခင်ကြင်တန်ကြရောက်မယ့်အရာဘုရားသခင်ရဲ့စုပစ်ခြင်းကြရောက်မယ့်အရာကိုပရောဖက်ပြောတဲ့အခါမှာသူတို့ရဲ့ပိတ်မှန်တော်ဖြစ်စီခြင်းခံရမယ်ပြီးတော့သူတို့ပူဇော်နေတဲ့တရက်မှနှစ်ကြိမ်သူတို့ပူဇော်နေတဲ့ဒီအရာကိုလေတိုင်းတပါးတွေကဖြစ်စီသွားလိမ့်မယ်ဆက်လက်ဒီရစ်ပူဇော်ခြင်းဤတိလတိုင်းလူမျိုးတွေထဲမှာမရှိမဲ့အချိန်ဖြစ်လာလိမ့်မယ်ဒီအရာကအင်မတမဆူးယုတ်တော့ကာလဘုရားသခင်ရဲ့ဆွတ်လွတ်ခြင်းဘုရားသခင်ရဲ့ဆွတ်ပေခြင်းကိုခံရတဲ့ကာလအဖြစ်သူတို့သတ်မှတ်တယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့တော့ပြောချင်တာကဒီနေ့စဉ်အတိုင်းအခါမလီတော့သူ့နှကောင်ကိုပူဇော်ရတဲ့အရာကဣတိလလူမျိုးတဦးချင်းစီရဲ့အတ္တတာမှာအင်မတမအရေးကြီးပြီးတော့ဒါကသူတို့ဘဝဖြစ်တယ်ဆိုတော့အရာကိုတွေ့ရတယ်အဲ့တော့ဒီပူဇော်တဲ့အရာကသူတို့နေ့စဉ်လှုပ်ဆောင်နေတယ်ဆိုတဲ့အရာကတရက်မှာအဆုံးသက်ရှိတယ်ဆိုတဲ့အရာကိုဣတဲ့လူမျိုးတိုင်းတိနာလေတာဖြစ်တယ်အဲ့ဒီပြီးဆုံးမဲ့နေ့ရက်ကိုသူတို့ကစောင့်မျှော်နေတယ်ဆိုတော့ကိုဒါကျွန်တော်တွေ့ရတာဖြစ်တယ်ဒါကြောင့်ဗက်တိစံဆရာယောဟန်ကဤလောကအပြစ်ကိုဆောင်ယူသွားတော့ဖခင်သခင်ရဲ့တူးတငယ်လို့ပြောတဲ့အခါမှာဒါကဒုဒုစောက်ဆိုင်နေတဲ့အချိန်ဒုဒုစောက်ဆိုင်နေတဲ့သူတို့နေ့စဉ်နေ့တိုင်းရစ်ပူဇော်ခြင်းပြုလုပ်ဆရာမလူတော့တဲ့နေ့ကိုသူတို့ရောက်နေပြီခရစ်တော်မေရှိယကိုပြောခြင်းဖြစ်တယ်ဆိုတဲ့အရာကိုတမန်ကျမ်းစာလေ့လာထားတဲ့လူတမန်ကျမ်းစာကိုနားလေတဲ့လူကချစ်ချင်းတည်သွားမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်တယ်အေဖက်ဩဝါဒစာခန်းကြီး5ရဲ့နေ့ပထမအပိုင်းမှာဆိုရင်ခရစ်တော်ဒီငါတို့ကိုချစ်တော်မူတော်အားဖြင့်ဖခင်သခင်ရှိတော်၌မွေးမွေးကြိုင်တော်အနက်ရှိစေခြင်းကကူကူကူဆက်ကပ်၍ရစ်ပူစော်လက်ငါတို့အတွက်စွတ်တော်မူသည်ဆိုပြီးမှရေးထားတယ်အဲ့တော့ဒီနေ့စဉ်နေ့တိုင်းတရက်မှနှစ်ခါရစ်ပူစော်တဲ့အရာကိုဖခင်သခင်ရှိတော်၌မွေးကြိုင်တော်အနက်ဆိုပြီးမှနာမည်ပေးထားတာဖြစ်တယ်ဒါကဖခင်သခင်ကဒီရစ်ပူဇော်တဲ့အနက်ကိုခံချင်တဲ့အရာကိုဆိုလိုတာမဟုတ်ပင်လေဒီရစ်ပူဇော်ခြင်းအားဖြင့်ဤတိလလူမျိုးတွေကိုဘုရားသခင်ကသူ့ရဲ့လူမျိုးအဖြစ်တတ်မှတ်တာဖြစ်တယ်သူတို့ရဲ့နေ့စဉ်ပြင်မာတဲ့အဖြစ်တွေကိုဒီရစ်ပူဇော်ခြင်းအားဖြင့်ဘုရားသခင်ကဖုံးပေးပြီးတော့သူတို့ကိုဘုရားရဲ့လူမျိုးအဖြစ်ဘုရားသခင်လက်ခံထားတာဖြစ်တယ်မွေးကြိုက်တဲ့ရနက်အဖြစ်ဘုရားသခင်ကဤလူမျိုးကိုဥဆောင်လမ်းပြပေးနေတာဖြစ်တယ်အဲ့တော့ထူးမွေးကြိုက်တဲ့ရနက်ကအခုကနေ့စဉ်သူတို့တတ်ရတဲ့သူတငယ်မဟုတ်ပဲねခရစ်တော်ကိုယ်တိုင်ကအဲ့ဒီရနက်ဖြစ်သွားတာဖြစ်တယ်အဲ့တော့ခရစ်တော်ကိုယုံကြည်တဲ့သူတိုင်ကခရစ်တော်ကိုမိမိကေတင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံပြီးခရစ်တော်ရဲ့အသေးမှနေတဲ့လူတဦးချင်းစီတိုင်ကကနေ့ဖခင်တခင်ရဲ့မျက်မှောက်တော်ရှိမှာမွေးကြိုက်တဲ့ရနက်အဖြစ်ဖခင်တခင်ကလက်ခံပေးသွားတာဖြစ်တယ်။ဖခင်တခင်ရဲ့သူ့ရဲ့သားသမီးအဖြစ်လက်ခံပေးသွားတာဖြစ်တယ်။ခရစ်တော်လက်ဝါးကားတိုင်ကိုတက်တဲ့အချိန်ကပထမတူးတငင်ကိုရစ်ပူဇော်တဲ့အချိန်ဖြစ်ပြီးတော့ခရစ်တော်အသက်ထွက်တဲ့အချိန်ကဒုတိယတူးတငင်ကိုရစ်ပူဇော်တဲ့အချိန်နဲ့ကွဲတိဖြစ်တဲ့ဆိုတဲ့အရာကိုလည်းတွေ့ရတာဖြစ်တယ်။ဒါကြောင့်ဒီတူးတငင်နေ့စဉ်အသူတို့ပူဇော်ရတဲ့တူးတငင်ဘတ်တခါတူးတငင်ရဲ့ပြီးဆုံးခြင်းကပက်တိဆန်ဆရာယောဟန်ကလက်ညှိုးထိုးပြီးပြောခဲ့တဲ့ဘုရားသခင်ရဲ့တူးတငင်ဆိုတဲ့ခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့တော့နောက်ဆုံးတစ်ချက်ကိုကျွန်တော်ကြည့်မယ်ဆိုရင်ဟေရှာယအနာဂတိကျအခန်းကြီး53အငယ်5ကနေတစေကိုကျွန်တော်ဖတ်တဲ့အခါမှာခရစ်တော်အသေးခံလာမယ့်အရာကိုပရောဖက်ပြုထားတဲ့ကြမ်းချက်ဆိုတာကိုတွေ့ရတယ်။ထူထူဒီငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထူးခြင်းနှိပ်စက်ခြင်းကိုခံရလေ၏။
nga du yi ngay ndet chen chan da go pi se do, so ma chen di du a bo lu yao yue, du kan ya do tan chan a pi nga du di anna piao le shi yi. Nga du shi de miya di do ge du lan lue le, gu lan du a di di lai doa cha di pi yue, ta ra pa ya di ka tain do nga du yi a pi miya go du a bo nai. Den do mu yi, tu du di nyin se chen ne, ne cha chen go kan yue no go mo puin bwe ne yi. A te tat chen nga song toa to to te nge ke tu. Tu ku song toa yue to di a mui nhat to tu she ma. Mnyi be ne te ke tu. Tu di no ku mo phuin phuin ne yi. Ma te a swa si yin chen a phi tu ku tuk toa cha yi. A te shen to tu tu yi ne ya ma tu ku tuk tin phi shen. Di phi yue tu yi a miu nwe ku a pe tu piak nyon me ni. Nga yi lu miu a pi chao tan kat to mo chen gu kan le yi. Pi ma chen gu ma piu du yi nou nai mo ta ma shi to le. Lu su tu ni a tu mi miu chen nga si yin cha yi. Tu ya rui te bi ma ta te nai shi yi. Ta ra pa ya di tu gu nai se chen nga a lu shi yue na se to mo yi. Tu di a pi pi ro yi gu bu so bi ma a miu a nui to gu mi ya le mi. A te to shle she le mi. Ta ra pa ya yi a chan to di le tu yi le nai bi so chen du yao le mi. Su bi ma shi lung ke de ni pong shi ya wun jen ma prophet piu ke de su le ya ku tu ya de. Ero di prophet piu che ka crypto ka a pi ma shi pe ne tai shen to Payata pit lit nipping. Gabalu da to ye, a bit a twit. Do the gay gay do, a day can be do. Gay no be me a yago. Proper butare, surago do yade. De proper but chepma, bad lube, crit of payaha. Gada lango shop be do. A day can be kid a surago, jur do yada pity. Ero, di aya kat te nga Dama hong jan sa ma Po bia ta re Prophet piu chet dui Bong song chet dui I di la lo miu dui Miu li de aya Bi song chin pi de Su de aya gu joro Shin shin lin lin Dui ya da pi de Da jau Betty san siya yo hang ga I lo ga ye A bi gu song yu dua ro Du ting e lo piu re ka ma Ema da ma I di la lo miu dui Wanda siya, the thing gong the ku pite, sude ya ku chon tu yada pite. A no song, choro kon a yopu, di ma di chine ya ga. Pyo chine ya ga. Dama hao ma, yi bu zore ya. Dama hao ma du ting e dui gu, duru takke de ya di, a lung ga. Batui wen ane ta ya, di yi di la dai bi, ma be, di ga pike de. Lumiu ane ne le, I tira lumiu ri jate ma di ga pike le. A chen na yi lu piore ka ma le, e di a chen ka la a tue di ga pike le. Dabe me, di do te nge, ye bi song chin pite crypto yao shi la re ka ma. Padi san siya lo yo hang ga piore lu be, I lo ka I a bit gu song toa do. So te ke tu, I lo ka, Kepa meji ma si de lu miu tai. Nia tai ma si de lu tai. Alon atue miu lit siya te ting kong. Alon atue wan miao siya te ting kong. Pite. Shinbe dru owa da sa kanji. Te angin sishit na se ma so. Mi ba sin sit jin le do. Chin ni jichan piu mo chin ma. Shui ngui asa si do. Pop yang pia si da do. O sa ni tindu gu. Yu do mo di ma ho. A pe a pi ma mshi a nye a jay ni gen sen do do de nge ge tu do paya krit do yi a dui do mya pi yui do mo di gu di ma cha lo su bi ma piyo ta re gane jen lu gu yui nu ta re a ya ka yi di a lu mu di bu zo ke de do de nge yi a dui ma ho pe ne pan sen o a shen sa chong la da ku lo ngu bai ta u su do paya da kin ye ta do ka Ilo ga gu. Lu sa di a pi kan yu la bi ro.
ကျွန်တော်တို့ခံရမယ့်အပြစ်ကိုစားလက်ဝါးကားတိုင်းမှာကျွန်တော်တို့ကိုစားအတိခံချင်းအဖြစ်ခဏကျွန်တော်တို့ဟာလူမြောက်ချင်းကိုရရှိနေတာဖြစ်တယ်အင်မတန်မှတန်ဖိုးကြီးတဲ့ဖယားသားတော်ရဲ့အသွေးအဖြစ်ကျွန်တော်ယူနုတ်ချင်းခံရတယ်ဒါတမီတူဖြစ်တယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူလို့ပြောတဲ့အခါမှာမိမိကိုယ်ကိုတန်ဖိုးထားရမယ်ကျွန်တော်ကျမဟာဖယားရဲ့အသွေးအပြည့်ရွေးနုတ်ချင်းခံရတဲ့အင်မတန်မှတန်ဖိုးကြီးတော့သူဖြစ်တယ်ဆက်ကြောင်လာတခုလုံးကိုပိုက်တာအုပ်စုတော်မူတော့ဖရာသခင်ရဲ့အမွေစားအမွေခံတာသမီးဖြစ်တယ်ဒါကြောင့်ကျွန်ုပ်ရဲ့နှုတ်ထွက်ခြင်းအရာကျွန်ုပ်ရဲ့တွေးခေါ်တဲ့အရာကျွန်ုပ်ရဲ့မျက်စိဖြင့်မြင်တဲ့အရာကျွန်ုပ်စားတဲ့အရာဖျားသခင်ပေးထားတဲ့အချိန်တိုင်းကိုကျွန်တော်အသုံးပြုတဲ့နေရာအရာကျွန်တော်ရဲ့အိတ်ချင်းအရာအရာခတ်သိမ်းမှာဖျားရဲ့သားသမီးကဲ့သို့အသက်ရှင်ဖို့အင်မတန်မှယကြည်တယ်ရောမအခန်းရောမဩဝါဒစာခန်းကြီး7နှစ်အငယ်1နှစ်မှာဆိုရင်အသက်ရှင်တော်ကြီးအဖြစ်မိမိကိုယ်ကိုဖျားသခင်ရှေ့မှာပူဇော်ဖို့ကျွန်တော်ကိုခွန်အားပေးထားတာဖြစ်တယ်ကနေ့အသက်ရှင်တော်ရစ်ဖြစ်လာဖို့အတွက်ဆိုရင်ကနေ့ခရစ်တော်အထင်းမှာကျွန်တော်ရှိမှသာတယ်အသက်ရှင်တော်ရစ်ဖြစ်နိုင်မှာဖြစ်တယ်တရှင်တော်ဝိညာဉ်တော်ဖခင်ကကျွန်တော်အသက်တာမှာအလုလုလာတဲ့အခါမှာကျွန်တော်ကတပြီးပြင်းခရစ်တော်ရဲ့ပုံတံတန်ကိုဆောင်းလာတော်သူများဖြစ်လာကြမှာဖြစ်တယ်ဒါကြောင့်ဒီအရာကိုအောက်မေ့တတိယရှင်အဖြစ်ဘုရားကျေးဇူးပြုခြင်းကိုအောက်မေ့တတိယရှင်အဖြစ်ဘုရားသခင်ရဲ့တိုးတခင်လို့ပြောတယ်ခရစ်တော်ရဲ့အသွေးအဖြစ်ရွေးနုတ်ထားတော်သူများဖြစ်တဲ့ဤသူကနေ့ကျွန်တော်တို့ဟာအပြစ်သားတွေနဲ့မတူဘဲနဲ့ဘုရားရဲ့သားများအဖြစ်ထူးခြားတဲ့အသက်တာရှိလာဖို့ဘုရားသခင်ကျွန်တို့ထင်မှာအလိုတော်ရှိတာဖြစ်တယ်နောက်တစ်ချက်အဖြစ်ဗတ္တိစံဆေယယောဟန်ကသူ့ကိုခန့်အပ်ထားတဲ့အလုတော်ဝန်ဖြစ်တဲ့ခရစ်တော်ရဲ့ရှေ့လမ်းပြအနေဖြင့်ရောက်ခဲ့တဲ့ဤသူသူ့ရဲ့တပည့်တော်နှစ်ယောက်ရဲ့ရှေ့မှာခရစ်တော်ကိုလက်ညှိုးထိုးပြီးမှဤသူဟာဖယားတကြီးရဲ့တိုးတငယ်ဖြစ်တယ်လို့သူပြညွန်ပေးခဲ့တယ်ထိုအခါမှာတပည့်တော်နှစ်ယောက်ကချစ်ချင်းသူတို့ဆရာကိုထားခဲ့ပြီးမှခရစ်တော်နောက်လာခဲ့တယ်။ကျတို့မေရှိယကိုတွေ့ရှိသွားပြီးဆိုမှဆက်လက်ပြီးသူတို့ဆရာပြောခဲ့တယ်လို့ပဲသူတို့ဆက်လက်ပြီးမေရှိယအကြောင်းကိုသူတို့တသက်ခံခဲ့တယ်။ခနေ့ဗတ္တိစံဆယ်ယောဟန်မရှိတော့ဘူး။ဒါမဲ့ကျတို့ခိတ်ပါဘုရားသခင်ကခနေ့ကျတို့အယောက်ချင်းစီတိုင်းကိုဗတ္တိစံဆယ်ယောဟန်ကဲ့သို့ဤလောကရဲ့အပြစ်ကိုဆောင်းသွားတော့ဖယားသခင်ရဲ့တိုးတငယ်ဟာခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုကြားပြောဖို့ဖယားသခင်အလိုတော်ရှိတယ်။ဒါကြောင့်ကျွန်တော်နှုတ်ဆက်ပါဇက်အဖြစ်တော်လကောင်ကျွန်တော်နေထိုင်တဲ့အသက်ရှင်မှုပုံစံအဖြစ်တော်လကောင်ခနေ့ထူတိုးတငယ်ကိုကျွန်တော်လောကကိုပြသချင်ရပါ